ဖုန်းဘက်ထရီများများကုန်နေလို့စိတ်ညစ်နေတဲ့သူတွေနဲ့ဖုန်းဘက်ထရီကိုပိုခန့်အောင်လုပ်ချင်တဲ့သူတွေအတွက် Tick and Trick လေးတွေကိုပြပြပေးပါမယ်။ဘက်ထရီပိုခန့်အောင်ချိန်ထားတဲ့ setting တွေနဲ့ဖုန်းဘက်ထရီနဲ့ပတ်သက်ပြီးတော့တည်ထားတဲ့အချက်တွေကိုပါပြပြပေးပါမယ်။အားလုံးကိုသိသွားအောင်လို့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးတော့ပါပထမအဆုံးအနေနဲ့ဖုန်းဘက်ထရီပိုခန့်အောင်ချိန်ထားရမယ့် setting တွေကိုပြပြပေးပါမယ်။နံပါတ်1အနေနဲ့ background process တွေကို limit လုပ်ထားရပါမယ်။အရင်ဦးဆုံး setting ကိုသွားလိုက်ပါ။သွားပြီးတော့ကျွန်တော်တို့အောက်ဆုံးမှာရှိတဲ့ about phone ကိုသွားလိုက်ပါ။သွားပြီးရင်တော့ software information ကိုနှိပ်ပါ။ဒါပြီးရင်တော့ bit number ကိုဇက်တိုက်နှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ developer option လေးက on သွားမှာဖြစ်ပါတယ်။ဒါဆိုရင်တော့တစ်ချက်ထွက်လိုက်ပြီးတော့အောက်ဆုံးမှာ developer option ဆိုတာလေးပွင့်နေပါပြီ။ဒါလေးကိုနှိပ်လိုက်ပါ။ဒါပြီးရင်တော့အောက်လေးကိုဆွဲချပေးလိုက်ပါအဲ့ဒီမှာ background process limit ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ကြာလာတဲ့ quality ရမှာ standard limit ကိုရွေးထားရင်ဆိုရင် no background process ဆိုတာကိုရွေးပေးလိုက်ပါဒီလိုမျိုး background limit လုပ်လိုက်တာဖြစ်တဲ့အတွက် battery ကိုပို့ပြီးတော့ခံလာစေပါတယ်နံပါတ်2ချက်ကတော့ဖုန်းရဲ့ scanning option ကို off ပေးရမှာဖြစ်ပါတယ်အရင်ဆုံး setting ကိုသွားပြီးတော့ဒီက search ထဲမှာ scan ဆိုပြီးရိုက်ရှာလိုက်ပါအဲ့ဒီမှာ Wi-Fi scanning နဲ့ Bluetooth scanning ဆိုပြီးရှိပါတယ်အဲ့ဒီမှာ Wi-Fi scanning ကိုနှိပ်လိုက်ပါဒါပြီးရင်တော့ Wi-Fi scanning ရော Bluetooth scanning ဆိုတာတွေကိုပါအကုန်ပိတ်ပေးလိုက်ပါဒီလိုမျိုးပိတ်ပေးလိုက်ရင် Wi-Fi ဖွင့်လိုက်တာနဲ့ Wi-Fi က auto scan လုပ်တော့မှာတော့မဟုတ်ပါဘူးဒါပေမဲ့ပို့ပြီးတော့ battery တော့ခံလာပါလိမ့်မယ်နံပါတ်3ချက်ကတော့ဖုန်းကို dark mode နဲ့သုံးပေးပါခုနောက်ပိုင်း AMOLED display နဲ့လာတဲ့ဖုန်းတွေမှာဆိုရင် dark mode ပြောင်းပေးရုံနဲ့ battery power ကိုပို့ပြီးခံအောင်လုပ်ပေးလို့ရပါတယ် setting ကိုသွားပါတေက search bar ထဲမှာ dark လို့ရိုက်ရှာလိုက်ပါဒါဆိုရင်တော့ dark mode setting ဆိုတာရှိပါတယ် dark mode setting ဆိုတာလေးနှိပ်လိုက်ပါပြီးရင်တော့ဒီဘက်က dark ဆိုတာလေးကိုရွေးပေးလိုက်ပါဒါဆိုရင်တော့ dark mode ဖြစ်သွားပါတယ် dark mode နဲ့သုံးပေးခြင်းအပြင် battery ပို့ပြီးခံလာစေပါတယ်နံပါတ်4အချက်ကတော့ကိုမသုံးတဲ့ application တွေအကုန်လုံးကို deep sleep လုပ်ပေးပါပထမဆုံး setting ကိုသွားပါအောက်လေးနဲ့ဆွတ်ချပြီးတော့ battery and device care ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဒါပြီးရင်တော့ဒီမှာ battery ဆိုပြီးနှိပ်ပါအဲ့ဒါပြီးရင်တော့ background process limit ဆိုတာလေးကိုနှိပ်ပါအဲ့ဒီမှာ deep sleeping app ဆိုတာရှိပါတယ်ဒါလေးတစ်ချက်နှိပ်ပါအဲ့ဒီထက်ကအပေါင်းလက္ခဏာလေးနှိပ်လိုက်ပါပြီးရင်တော့ကိုမသုံးတဲ့ app တွေကိုတခြားရွေးပြီးတော့ deep sleep လုပ်ပေးလိုက်ပါဒါဆိုရင်တော့ကိုမသုံးတဲ့ app တွေက background မှာတောင်မှ run နေတော့မှာမဟုတ်တော့ဘဲနဲ့ battery power ကလည်းသူတို့ကြောင့်ကုန်တော့မှာမဟုတ်တော့ပါဘူးနံပါတ်5ချက်အနေနဲ့ကတော့ battery protect ကို on ပေးထားပါပထမဆုံး setting ကိုသွားပါအောက်လေးနဲ့ဆွတ်ချပြီးတော့ battery and device care ကိုနှိပ်ပါပြီးတော့ battery ဆိုတာကိုပြန်နှိပ်ပါအဲ့ဒီအောက်က more battery setting ဆိုတာကိုနှိပ်ပါအဲ့ဒီမှာအောက်ဆုံးက protect battery ဆိုတာလေးကို on ပေးလိုက်ပါဒါဆိုရင်တော့ battery ကအားကြာသွင်းတဲ့အခါတိုင်းလဲ85%ထိပဲဝန်တော့မှာပဲဖြစ်ပါတယ်85%ထိပဲသွင်းပေးခြင်းအပြင် battery ရဲ့ life span ကိုပိုပြီးကြာရှည်ခံစေပါတယ်နောက်တစ်ခုအနေနဲ့ဖုန်း battery နဲ့ပတ်သက်ပြီးတော့တည်ထားရမယ့်အချက်တွေကိုပြပေးပါမယ်နံပါတ်1ချက်ကတော့အာသွင်းရင်ဖုန်းမသုံးပါနဲ့အာသွင်းရင်ဖုန်းသုံးတဲ့အခါပုံမှန်ထက်ဖုန်းကပိုပူလာပါတယ်ဒီလိုမျိုးခဏတိုင်းသုံးနေမယ်ဆိုရင်ဖုန်း battery ကိုတိတိတလားထိကြိုက်လာတတ်ပါတယ်နံပါတ်2ချက်ကတော့ဖုန်းအား100%ပြည့်တဲ့အထိအကြာကြီးပြည့်သွင်းမထားပါနဲ့85%လောက်ထိပဲထားပေးပါ85%လောက်ထိပဲသွင်းပေးမယ်ဆိုရင် battery ရဲ့ life span ကိုပိုပြီးတိုးလာစေပါတယ်နံပါတ်3ကတော့ဖုန်းရဲ့ brightness level ကို short ထားပေးပါဖုန်းရဲ့ battery ကြာခံမှုကအဲ့ဒီဖုန်းရဲ့ brightness ပေါ်မှာလည်းမူတည်နေပါတယ်ဖုန်းရဲ့အလင်းကိုမြင့်ထားသလိုဖုန်းရဲ့အပူချိန်ကလည်းမြင့်တက်လာပါတယ်ဒါကြောင့်ဖုန်းရဲ့ battery ကလည်းမြန်ကုန်စေပါတယ်ဒါကြောင့်မလို့ brightness ကို short နိုင်သလောက် short ထားသင့်ပါတယ်နံပါတ်4ချက်ကတော့ကိုဖုန်းမသုံးတဲ့အခါမျိုးမှာ Wi-Fi နဲ့ Bluetooth ကိုပိတ်ပေးထားပါတကယ်လို့ချိတ်ထားခဲ့မယ်ဆိုရင်ဖုန်းနဲ့ router ကြားမှာ data စီးဆင်းမှုက background မှာရှိနေမှာဖြစ်တဲ့အတွက် battery ကလည်းကုန်နေဦးမှာပါဒါကြောင့်ဖြစ်နိုင်ရင် airplane mode ကိုပါဖွင့်ထားခဲ့သင့်ပါတယ်နောက်ဆုံးနံပါတ်5ချက်အနေနဲ့ကတော့ simple wallpaper လေးတွေကိုပဲသုံးပေးပါရိုးရိုး photo wallpaper မဟုတ်တဲ့ animated wallpaper တွေ video wallpaper တွေကိုတင်ထားခြင်းကဖုန်းရဲ့ battery ကိုမြန်ကုန်စေပါတယ်ဒါကြောင့်မို့လို့ simple wallpaper လေးတွေကိုပဲတင်ထားသင့်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online သင်တန်းတွေကိုဒီဗီဒီယို description မှာရေးပေးထားပါတယ် IDK online class ဆိုတဲ့ Facebook page မှာလာရောက်အနံ့နိုင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် bye bye